မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ August 18 ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်မြို့သိမ်းတိုက်ပွဲသတင်းကတော့စကိုင်းတိုင်းဒီပဲရဲမြို့နယ်တစ်ခုလုံးကိုတော်လိုင်းတပ်များကတိုက်ခိုက်သိမ်းပိုက်မှုမှာအလံဖြူထောင်လက်နက်ချသူ123ဦးရှိပြီးတော့လက်ရှိမှာစစ်ကောင်စီကရဟတ်ရဲများနဲ့စစ်ကူများကိုချပေးနေကလေကြောင်းကနေတိုက်ခိုက်မှုများလှုပ်ဆောင်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့မနက် 6:45 မိနစ်အချိန်အမှတ်1စစ်ဒေသရွှေဘိုခရိုင်ကိုကဲရဲအဖွဲ့ရဲ့ကိုကဲမှုနဲ့ရွှေဘိုခရိုင်အတွင်းမှာရှိတဲ့တိုက်ရဲများရွှေဘိုခရိုင်ပကဖဒီပဲရဲမြို့နယ်ပကဖဘူးတလင်မြို့နယ်ပကဖအပါအဝင်ပူးပေါင်းတပ်များကဒီပဲရဲမြို့မှာရှိတဲ့စစ်ကောင်စီတပ်နဲ့ပြူစောတိများတပ်ဆွဲရာနေရာများကိုဝင်ရောက်တိုက်ခိုက်ထိန်းချုပ်လိုက်တယ်လို့သိရပါတယ်အခုလိုမျိုးတိုက်ခိုက်သိမ်းပိုက်ရမှာရေဦးမြို့ကနေထွက်လာတဲ့စစ်ကောင်စီရဲ့စစ်ကူစစ်ကြောင်းကိုရေဦးဒီပဲရင်ပကဖတပ်ဖွဲ့များကထိရောက်စွာတားဆီးနိုင်ခဲ့ပြီးတော့ဆက်လက်ပြီးတော့တိုက်ခိုက်နေဆဲဖြစ်တယ်လို့သိရပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်များနဲ့ပြူစောတိများဟာထွက်ပြေးသွားကြတယ်လို့သိရပါတယ်ဒါအပြင်စစ်ကောင်စီတပ်ဘက်ကအလံဖြူထောင်လက်နက်ချပူးပေါင်းသူစုစုပေါင်း123ဦးရှိပြီးတော့ပြူစောတိ2ဦးနန်းစီဒီယန်ဝန်ထမ်း42ဦးနန်းစီဒီယန်ဝန်ထမ်းမိသားစုဝင်80ဦးရှိပြီးတော့အားလုံးကိုကောင်းမွန်စွာစောင့်ရှောက်ထားတယ်လို့သိရပါတယ်လက်တော်လုံးမှာစစ်ကောင်စီရဲ့လက်ကျန်တပ်ဖွဲ့များနဲ့တော်လိုင်းတပ်များကြားမှာတိုက်ပွဲများဆက်လက်ဖြစ်ပွားနေဆဲဖြစ်တယ်လို့သိရပါတယ်စစ်ကောင်စီတပ်ကဒီပဲရင်အောင်ချမ်းသာကျေးရွာမှာစစ်ကူများချပေးသွားတယ်လို့သတင်းများထွက်ပေါ်လျက်ရှိတယ်လို့ဒေသခံသတင်းရင်းမြစ်ကပြောဆိုထားပါတယ်အခုကတော့နယ်မြေရှင်းလင်းရေးကတစ်ဖက်လေကြောင်းရန်ကတစ်ဖက်နဲ့မလို့အခြေအနေအသေးစိတ်ကိုတော့ပြောလို့မရသေးပါဘူးလို့ဒီပဲရင်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကတာဝန်ရှိသူတို့ကပြောကြားထားပါတယ်ဒေသတော်လှန်ရေးသတင်းရင်းမြစ်ကတော့နမခကနေပြီးတော့လာတဲ့ MI35 ရဟတ်ယာဉ်နဲ့ဒီပဲရင်မြို့နယ်အနီးဝန်းကျင်ကိုလေကြောင်းတိုက်ခိုက်မှုတွေရှိနေပါတယ်နောက်ပြီးတော့ MI17 ရဟတ်ယာဉ်2စီးနဲ့ဒီပဲရင်အနီးအောင်ချမ်းသာရွာနားမှာစစ်ကူတွေလာချသွားတယ်လို့ပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မန္တလေးတိုင်းမြင်းကြံမြို့နယ်မှာအကြမ်းဖက်စစ်ကောင်စီရဲ့အုပ်ချုပ်မှုရန်တရားများအထိုင်ချရွှေ့ပြောင်းထားတဲ့အမှတ်1တမနိစက်ရုံကိုလက်နက်ကြီးဘုံဒီ55လုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်။ဩဂတ်စ်လ16ရက်နေ့ည9:15 မိနစ်ခန့်မှာအကြမ်းဖက်စစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားများအထိုင်ချရွှေ့ပြောင်းထားတဲ့အမှတ်1တမနိစက်ရုံကိုတော်လိုင်းတပ်ဖွဲ့များကလက်နက်ကြီး60မမဘုံဒီ55လုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတမနိစက်ရုံကိုအကြမ်းဖက်စစ်ကောင်စီတပ်သား200ခန့်ကလုံခြုံရေးယူထားဖြစ်ပြီးတော့တိုက်ခိုက်မှုအတွင်းမှာထိခိုက်ပျက်စီးမှုများပြားပြီးတော့စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုအခြေအနေကိုတော့အတိမပြုတ်နိုင်သေးဘူးလို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုမြင်းကြံခရိုင်အမှတ်3တပ်ရင်းကဦးဆောင်ပြီးတော့ညီနောင်မဟာမိတ်များနဲ့အတူတူပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီတမန်နီစက်ရုံဟာရခိုင်အစိုးရလက်ထက်မှာအရှုံးပေါ်တဲ့အတွက်ရန်နာထားခြင်းဖြစ်ပြီးတော့အကြမ်းဖက်စစ်ကောင်စီကစစ်သုံးလက်နက်ပစ္စည်းထုတ်လုပ်မှုအတွက်ပြန်လည်အသုံးပြုနေခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခက်ခဲတွေကြားတဲ့ကနေပြီးတော့နေ့စဉ်တင်ဆက်ပေးနေတဲ့ Revolut Burma News Channel ကို like နဲ့ subscribe လုပ်ပေးခြင်းအပြင်တော်လှန်ရေးကိုကူညီပေးကြဖို့ကိုမေတ္တာရက်ခံတောင်းဆိုလိုက်ပါရစေခင်ဗျာအခုလိုမျိုး like and subscribe လုပ်ပေးခြင်းဟာမြေပြင်ကရဲဘော်များနဲ့စစ်ပေးရှောင်ပြည်သူများကိုတစ်ဖက်တစ်လမ်းကနေပြီးတော့လှူဒန်းပေးနေခြင်းဖြစ်တဲ့အတွက် like and subscribe လုပ်ပေးကြသူတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့စကိုင်းတိုင်းကမ်ဘလူမြို့နယ်ကျေးရွာ3ခုမှာရှိတဲ့ပြူစောတိစခန်းများကို PDF တပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ပြီးတော့ဘန်ကာများကိုမိရှုဖျက်ဆီးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ16ရက်နေ့မှာကမ်ဘလူမြို့နယ်မှာရှိတဲ့တကြပ်ဖက်စစ်သားများနဲ့ပြူစောတိများတပ်ဆွဲထားတဲ့မကုန်းရွာညောင်တင်ကြီးရွာနဲ့ဗိုလ်တဲကုန်းမှာရှိတဲ့ပြူစောတိစခန်းများကိုတော်လိုင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သားများဟာစခန်းကိုစွန့်ခွာထွက်ပြေးသွားတဲ့အတွက်ကြောင့်တော်လိုင်းရဲဘော်များကစခန်းအတွင်းမှာရှိတဲ့ဘန်ကာများကိုဖျက်ဆီးရှင်းလင်းခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုအမှတ်1စစ်ဒေသကိုကဲမှုနဲ့ကမ်ဘလူခရိုင်တိုင်ရင်များဖြစ်တဲ့ကမ်ဘလူခရိုင်ပကဖလှုပ်ရှားတပ်ဖွဲ့ကမ်ဘလူမြို့နယ်ပကဖတပ်ဖွဲ့များကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မန္တလေးတိုင်းတပိတ်ချင်းမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့တမ်းမြင့်လေးကျင်ရေးအကြောင်းတပ်က73တပ်ကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့များကတိုက်ခိုက်လျက်ရှိပြီးတော့ဒီကနေ့မနက်မှာအဲ့ဒီတပ်ကိုသိမ်းပိုက်နိုင်တော့မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အဲ့ဒီတိုင်ရင်သိမ်းပိုက်မှုသတင်းများအပေါ်ကိုစုံစမ်းနေဆဲဖြစ်ပြီးတော့အဆက်အသွယ်မရသေးဘူးလို့တပိတ်ချင်းမြို့နယ်တော်လှန်ရေးရဲဘော်တို့ကပြောပြထားပါတယ်တိုက်ပွဲဖြစ်နေတာက3ရက်လောက်ရှိပြီသိမ်းဖို့အတွက်စူးစမ်းနေကြတာရမရအတိမပြုတ်နိုင်သေးဘူးဖြစ်နေတယ်ဖြစ်နိုင်ကြီးကတော့ရှိပါတယ်ကိုလူတွေအဲ့ထဲမှာဝင်နေတာဒါပေမဲ့တပ်ထဲမှာကခန်းစစ်ကကောင်းကောင်းပြင်ထားတာဆိုတော့အဲ့ဒီအခြေအနေမှာအတိပြုတ်လို့မရသေးဘူးဖြစ်နေတယ်လို့အဲ့ဒီတော်လှန်ရေးရဲဘော်ကပြောကြားထားပါတယ်တပ်က73တပ်တိုက်ခိုက်မှုအတွင်းမှာကချင်လွတ်လပ်ရေးတပ်မတော် KIA တောင်းတပ်မတော် TNL ပြည်သူ့လွတ်မြောက်ရေးတပ်မတော် PLA မြန်မာနိုင်ငံလုံးဆိုင်ရာចောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF တပ်များလည်းပါဝင်တိုက်ခိုက်နေတယ်လို့တပိတ်ချင်းမြို့နယ်မှာရှိတဲ့တော်လှန်ရေးရဲဘော်ကပြောကြားထားပါတယ်ကချင်ရောပလောင်ရောပါမယ်ပြီးတော့ PLA ပါမယ်ကျွန်တော်တို့မြို့နယ်ကိုစားပြုထားတဲ့တော်လှန်ရေးအင်အားစုတွေလည်းပါတာပေါ့အစုံပေါ့ဗျာတပ်ပေါင်းစုတွေပါပဲ ABSDF လည်းပါမယ်
တက73ကျသွားပြီဆိုရင်နီးပညာတက်ရဲ့စခတာ2ရဲ့ဒါပဲကြံတော့မယ်ကျန်တဲ့တပိတ်ချင်းမှာရှိတာကလည်းရကနီးပါပြီလို့တပိတ်ချင်းမှာရှိတဲ့တော်လိုင်းရဲဘော်ကပြောပြထားပါတယ်စီဒီအမ်ဗိုလ်ကြီးစင်ရောကဒီကနေ့မနက်မှာတက73ကျောင်းအတွင်းကိုဝင်ရောက်နိုင်မယ်လို့သတင်းရရှိထားကြောင်းပြောပြထားပါတယ်တက73ကိုသာရပြီဆိုရင်စခတာ2ကျန်မယ်တနာတကြံမယ်ပြီးရင်အမှတ်20စစ်ဆေးရုံဂရင်100ကျန်အောင်မယ်ဒါပေမဲ့အဲ့ဒီဂရင်100စစ်ဆေးရုံလေးကအခုလောက်ဆိုရင်တော့တက်ထဲပေါင်းပြီးတော့နေတဲ့အနေထားရောက်နေလောက်ပါပြီစခတာ2ကလည်းစစ်ကြောင်းအလိုက်ဒူကြောင်းအုပ်ကြီးအပါဝင်ဖမ်းဆီးခံထားရပြီးတော့တကောင်းဘက်မှာလည်းအဲ့ဒီဘက်ကစစ်ကြောင်းတစ်ကြောင်းလည်းတိုက်ခိုက်ခံထားရတာဆိုတော့စိတ်ဓာတ်ပိုင်းဆိုင်ရာအရာတော်တော်လေးကိုပြတ်သုံးနေလောက်ပြီတနာတ2ကတော့အင်ဂျင်နီယာဟိုပုံကျောင်းစင်းနေများတယ်လို့ဗိုလ်ကြီးစင်ရောကပြောပြထားပါတယ်အဲ့ဒီတက်အနေနဲ့လဲအလုံးအရေးလက်နက်ချနိုင်ခြင်းရှိကြောင်း၎င်းကသုံးသပ်ထားပါတယ်အဲ့ဒီကျောင်းစင်းတွေကအဖွဲ့ညီရင်ရတယ်တော်တော်များများကဟိုပုံတက်မတော်နီးပညာသိပ္ပံကအဖွဲ့တွေဒီကောင်တွေသာလူညီရင်တကယ်လို့ညှိနှိုင်းလို့သာညီသွားရဲ့အုပ်စုလိုက်ကြီးအပြုံလိုက်ကြီးလက်နက်ချမဲ့သဘောရှိတယ်လို့ဗိုလ်ကြီးစင်ရောကသုံးသပ်ထားပါတယ်စစ်ကောင်စီရဲ့ဝါဒဖြန့်တဲ့သူတချို့ကလည်းတပိတ်ချင်းတက73ရန်သူလက်ထဲကြောက်ရောက်ပြီးဖြစ်ကြောင်းလူမှုကွန်ရက်မှာရေးသားကတပိတ်ချင်းမြို့နယ်ဆုံးရှုံးမဲ့အခြေအနေဖြစ်ကြောင်းဌာနဆိုင်ရာတချို့ပိတ်မိနေကြောင်းအသိပေးထားပါတယ်တော်လိုင်းပူပေါင်းတက်များအနေနဲ့တပိတ်ချင်းမြို့မှာရှိတဲ့တပ်စခန်းများကိုဇွန်လကတည်းကထိုးစစ်ဆင်တိုက်ခိုက်နေခြင်းဖြစ်ပြီးတော့ခလာရ148တပ်ရန်အပါဝင်တပိတ်ချင်းမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီတပ်စခန်း10ခုထက်မနည်းကိုသိမ်းပိုက်ထားနိုင်ပြီဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့စကိုင်းမြို့နယ်မင်းကွန်းဒေသမှာရှိတဲ့မြာသိန်းတန်ဖျားမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်တပ်နဲ့တော်လိုင်းတပ်ဖွဲ့များ9ရက်ဇက်တိုက်ပွဲဖြစ်ပွားနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ23ရက်နေ့ကနေစတင်ကမြာသိန်းတန်ဖျားမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်တပ်နဲ့တော်လိုင်းတပ်ဖွဲ့များတိုက်ပွဲစတင်ဖြစ်ပွားခဲ့ခြင်းဖြစ်ပြီးတော့နှစ်ဖက်ထိခိုက်မှုများရှိတော့လဲအရေးအတွက်ကိုတော့အတိမပြုတ်နိုင်သေးဘူးလို့သိရပါတယ်။အဲ့ဒီအကြမ်းဖက်စစ်ကောင်စီတပ်သားများကိုတော်လိုင်းတပ်ဖွဲ့များက drone လက်နက်ကြီးလက်နက်ငယ်များနဲ့တိုက်ခိုက်နေပြီးတော့အကြမ်းဖက်စစ်ကောင်စီဘက်ကလည်းလက်နက်ကြီးလက်နက်ငယ်များနဲ့ပြန်လည်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ဒါအပြင်အကြမ်းဖက်စစ်ကောင်စီတပ်သားများကရှားရောင်ကြီးရွာမှာရှိတဲ့ပြည်သူပိုင်နေအိမ်နှလုံးကိုလည်းမီးရှို့ဖျက်ဆီးခဲ့ပြီးတော့တိုက်ပွဲဖြစ်ပွားမှုကြောင့်ပြည်သူများထိခိုက်မှုရှိခဲ့တယ်လို့သိရပါတယ်။ဩဂတ်စ်လ23ရက်နေ့ကနေစပြီးတော့တိုက်ပွဲဖြစ်တာစစ်ခွေးတွေဘက်က3កောင်ထိထားတယ်လို့သိရပါတယ်။တေမသေးတော့မသိရသေးပါဘူးလို့မင်းကိုတိုက်တဲ့သတင်းမှန်ပြန်ကြားရေးအဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့တရုတ်နိုင်ငံသားရေးဝန်ကြီးမစ္စတာဝမ်ယီရဲ့နေပြည်တော်ခရီးစဉ်အတွင်းမှာစစ်ကောင်စီအားအမေရိကန်ဒေါ်လာ3ဘီလီယံဒေါ်လာတန်း3000ချေးယူရန်သဘောတူညီခဲ့တယ်ဆိုတဲ့သတင်းဟာမမှန်ကန်ဘူးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီကိုထောက်ခံတဲ့ lobby များဟာမစ္စတာဝမ်ယီခရီးစဉ်မှာတရုတ်အစိုးရကစစ်ကောင်စီကိုအမေရိကန်ဒေါ်လာ3ဘီလီယံထုတ်ချေးခဲ့ကြောင်းသတင်းများရေးသားဖြန့်ဝေလျက်ရှိတယ်လို့သိရပါတယ်အဲ့ဒီသတင်းနဲ့ပတ်သက်ပြီးတော့၎င်းတို့တွေ့ဆုံမှုအပြီးမှာစစ်ကောင်စီနဲ့တရုတ်အစိုးရကထုတ်ပြန်တဲ့သတင်းများမှာလည်းချင်းငွေကိစ္စမပါဝင်ခဲ့ဘူးလို့သိရပါတယ်ဒေဒီတော်မှာရှိတဲ့သတင်းရေးမဲ့တအုပ်ကအမေရိကန်ဒေါ်လာ3ဘီလီယံကိုတရုတ်ကမြန်မာကိုအတိုးမဲ့ချီးတယ်ဆိုတဲ့သတင်းကမဟုတ်ပါဘူးလူရဝင်ကျင်တဲ့စစ်ကောင်စီကဒါမျိုးဆိုရင်ဂုံစာပြီးတော့သတင်းထုတ်ပြန်မှာပေါ့စစ်ကောင်စီဘက်ကမထုတ်ပြန်တာကိုကြည့်ရင်သိနိုင်ပါတယ်လို့ပြောဆိုခဲ့ပါတယ်မစ္စတာဝမ်ယီအနေနဲ့စစ်ကောင်းဆောင်မင်းအောင်လှိုင်နဲ့တွေ့ဆုံတဲ့အချိန်မှာအားလုံးပါဝင်တဲ့ရွေးကောက်ပွဲကျင်းပရန်နဲ့တရုတ်အစိုးရကိုမုန်းတီးမှုများမလုပ်ဆောင်ရန်အဓိကပြောဆိုခဲ့ခြင်းဖြစ်တယ်လို့သတင်းရေးမဲ့တချို့ကပြောဆိုထားပါတယ်နောက်ဝတအစိုးရလက်ထက်မှာတရုတ်နိုင်ငံကနေပြီးတော့ချင်းငွေများစွာထုတ်ချေးခဲ့ပြီးတော့အဲ့ဒီချင်းငွေများဟာတခြားသောနိုင်ငံများနဲ့ငွေကြေးအဖွဲ့အစည်းများကထုတ်ချေးတာထက်အတိုးနှုန်းတွေများနေတဲ့အတွက် NLD အစိုးရလက်ထက်မှာတရုတ်ထံကနေပြီးတော့ချင်းငွေယူခြင်းကိုမလုပ်ဆောင်တော့ဘူးလို့သိရပါတယ်အဲ့ဒီ American Dollar 3ဘီလီယံချေးလိုက်တဲ့သတင်းနဲ့ပတ်သက်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့တရုတ်နိုင်ငံကိုမင်းများအတည်ပြုသွားမှာဖြစ်တယ်လို့ပြည်ပနိုင်ငံတစ်ခုခုကထောက်ပံ့ငွေအကူအညီရငွေချင်းငွေများနဲ့ဆက်လင်းတဲ့ NUG ရဲ့မူဝါဒကိုရှင်းလင်းပြသွားစွာအတည်ပြုလို့တယ်လို့ NUG စီမံကိန်းဗန္ဒာရေးနဲ့ယင်းနှိမ့်မြုပ်နှံရေးဝန်ကြီးဌာနကပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်ကဒီကနေ့ပြောကြားထားပါတယ်။ NUG က2021ခုနှစ်ဇွန်လ14ရက်နေ့မှာပြည်သူ့ကျွေးမီစီမံခန့်ခွဲတဲ့ဥပဒေကိုတတိယအကြိမ်ပြင်ဆင်တဲ့ဥပဒေကိုပြဋ္ဌာန်းခဲ့ပါတယ်။အဲ့ဒီဥပဒေအရအကြမ်းဖက်စစ်ကောင်စီကလက်ခံရယူချေးယူခဲ့တဲ့မြည်သည့်ချေးငွေကိုမစိုးပြည်သူ့ကျွေးမီအဖြစ်နဲ့အတိမတ်ပြုမှာမဟုတ်တယ်လို့ NUG နဲ့၎င်းအားဆက်ခံတဲ့အစိုးရများပေးဆက်ရန်တာဝန်ရှိမှာမဟုတ်ဘူးလို့ဦးတင်ထွန်းနိုင်ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့မြန်မာနိုင်ငံတဝန်းလုံးမှာရပ်ပေါင်း20ကျော်73စီပြက်လက်မှုများဖြစ်ပေါ်ခဲ့ရမှာနေဒေသများမှာလည်း73စီများဟာအလွန်အခက်အခဲဖြစ်ပေါ်ခဲ့ပြီးတော့73စီရဲ့ပြင်ပဈေးကွက်တွင်ကျယ်လာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်း၊စကိုင်းတိုင်း၊ရှမ်းပြည်နယ်၊တောင်ကြီး၊ကချင်ပြည်နယ်၊ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့လိုမျိုး73စီများတင်ပို့နေတဲ့မှောင်ခိုဈေးကွက်ကြီးတစ်ခုလည်းဖြစ်ထွန်းနေတယ်လို့သိရပါတယ်။အဓိကအဖြစ်စစ်ကောင်စီက73စီတည်ယူမှုများကိုတင်းတင်းကြပ်ကြပ်ကိုင်တွယ်နေတဲ့အတွက်နေဒေသများကို73စီများတည်ယူတင်ပို့နေတဲ့လမ်းကြောင်းများစွာဖြစ်ပေါ်လာပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်များကအဲ့ဒီစီများတည်ယူပို့ဆောင်မှုများမှာလက်ငွေယူမှုတွေပါဝင်ပတ်သက်နေကြတယ်လို့သိရပါတယ်စစ်ဖြစ်နေတဲ့ချင်းပြည်နယ်လိုနေရာမျိုးစကိုင်းတိုင်းလိုနေရာမျိုးတွေမကွေးဘက်ကမတည်ငြိမ်တဲ့နေရာတွေကချင်နဲ့ရခိုင်ဘက်တွေကို73စီတွေမှောင်ခိုပို့နေကြတဲ့လမ်းကြောင်းနဲ့ဈေးကွက်ကြီးတွေဖြစ်နေပါတယ်အဲ့ဒါ
ဒါကစစ်ကောင်စီကအဲ့ဒီဘက်တွေကို73စီတင်ပို့တာတွေကိုတင်းတင်းကြပ်ကြပ်တားမြစ်ထားလို့အဲ့ဒီဘက်တွေကိုစီတွေတည်ယူနေကြတာပါအဓိကကတော့ရန်ကုန်မန္တလေးကနေပြီးတော့စီတွေသွားနေကြတာပါစစ်စေးရေးဂိတ်တွေနဲ့ချိတ်ဆက်ပြီးတော့တည်သွားကြတာလို့73စီစီးပွားရေးသမားတို့ကရှင်းပြထားပါတယ်စစ်ကောင်စီကရန်ကုန်မန္တလေးနဲ့နေပြည်တော်ကိုသာအဓိကထားပြီးတော့73စီများအစဉ်ပြေရန်စီစဉ်ပေးနေပြီးတော့ကြန့်ရှိနေတဲ့နေဒေသများကိုဦးစားပေးအဖြစ်နဲ့73စီအစဉ်ပြေအောင်ဆောင်ရွက်ခြင်းမရှိတဲ့အတွက်73စီပြင်ပဈေးကွက်ကြီးထွားလာခြင်းဖြစ်တယ်လို့သိရပါတယ်ရန်ကုန်မန္တလေးနဲ့နေပြည်တော်ကလွဲရင်ကျန်တဲ့နယ်တွေအားလုံးမှာလုပ်ငန်းတွေနဲ့တည်ယူပို့ဆောင်ရေးအတွက်ကစီတိုင်းတွေကနေပြီးတော့စီကိုလုံလောက်စွာမရဘူးအဲ့ဒီတော့မှောင်ခိုလို့ခေါ်တဲ့ပြင်ပဈေးကွက်ကိုပဲအဓိကအားထားနေရတယ်လို့နေဒေသကစီးပွားရေးလုပ်ငန်းရှင်တို့ကပြောပြထားပါတယ်နေဒေသများမှာ73စီရောင်းချမှုအနေနဲ့ဓာတ်ဆီ1လီတာကိုအနည်းဆုံးငွေကျပ်6000ဝန်းကျင်ဈေးပေါက်နေပြီးတော့တည်ယူရတာခက်ခဲမှုအပေါ်မူတည်ပြီးတော့ဓာတ်ဆီ1လီတာကိုငွေကျပ်1000ကျော်အထိကိုဈေးပေါက်မှုများလည်းရှိနေတယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်စီကတိုက်ပွဲများဖြစ်ပွားနေပြီးတော့တော်လိုင်းတပ်များစိုးမိုးထားတဲ့နယ်မျိုးများကျေးလက်ဒေသများကို73စီများတည်ယူပို့ဆောင်ခြင်းမရှိစေရန်ဖြတ်တောက်ရေးဗျူဟာများနဲ့ရည်ရွယ်ချက်ရှိကိုပိတ်ပင်မှုများလှုံ့ဆော်လျက်ရှိတယ်လို့နေဒေသက73စီစီးပွားရေးသမားများကပြောဆိုထားကြောင်းသတင်းရရှိပါရခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ